ကျွန်တော်ကဒီလာတော်သားနဲ့ပတ်သက်ပြီးတော့ရှေ့မှာဗီဒီယိုကားတွေများရိုက်ခဲ့ပူတယ်ကျွန်တော်လည်းရုပ်ရှင်ရိုက်ရတော့ဒီလာတော်သားမျိုးရိုက်ချင်တယ်ဘာဖြစ်လို့ဆိုတော့ဟာတာမှာထူးခြားတဲ့ဟာတာသူတို့ကအရင်စကားပြောကောင်းတယ်အဲ့တော့သူတို့ရဲ့စာတွေကိုဖတ်ရတယ်သူတို့တွေနဲ့လည်းစကားတော့ပြောတယ်ကျွန်တော်မရိုက်ခင်မှာလည်းလာတော်ကလူတွေနဲ့ကျွန်တော်အများကြီးတွားပြီးတော့ပြောပြတယ်ကျွန်တော်လာတော်သားတွေမှာစကားတစ်ခုကိုပြောတယ်အလိုလေးဆိုတာအမြင်နဲ့ပါအဲကျွန်တော်အဲ့ကိုတွားပြီးတော့လေ့လာလိုက်ခါကျမှဒီရဲ့စကားအနှစ်အတိတ်ပဲကိုကျွန်တော်သိတာဒါကြောင့်မလို့ဒီစကားမှာသူတို့ရဲ့ trademark စကားဖြစ်တဲ့အလိုလေးဆိုတာကျွန်တော်ထည့်ပြောထားပါတယ of life ဒီလာတော်သားကဖျားသွားမယ်ရုပ်ရှင်ကဖန်တီးပြတာတော့ကျွန်တော်ကဒီလာတော်သားနဲ့ပတ်သက်ပြီးတော့ရှေ့မှာဗီဒီယိုကားတွေများရိုက်ခဲ့ပူတယ်အဲ့မှာ producer ကလည်းသူရုပ်ရှင်ရိုက်ချင်တယ်ကျွန်တော်နဲ့အဲ့မဆောင်နီးတို့ဟာဗီဒီယိုခက်မှာလည်းကား90သူနဲ့ကျွန်တော်ဆောက်ရုပ်ချုပ်ပြီးရိုက်ခဲ့ပူတယ်အဲ့မှာလည်းသူအဲ့လာတော်ကားတွေသူစီကထွက်တဲ့ကားတွေပေါက်တယ်ပေါက်တဲ့ခါကျတော့ကျွန်တော်လည်းရုပ်ရှင်ရိုက်ရင်တော့ဒီလာတော်သားမျိုးရိုက်ချင်တယ်ဘာဖြစ်လို့ဆိုတော့ဟာတာမှာထူးခြားတဲ့ဟာတာပြီးတော့စကလုံးတွေကလည်းအဲကျွန်တော်တို့အရန်မြန်မာစကားလုံးတွေမှာတကယ့်ကိုထူးခြားလေးနဲ့တဲ့စကားလုံးတွေအဲပိသက်ကိုလည်းဟိုဒါမျိုးစကားလုံးတွေကကျွန်တော်တို့မြန်မာစာမြန်မာစကားမှာရှိခဲ့တယ်ဆိုတာကိုလည်းသိစေချင်တယ်အဲပြီးတော့ဒီလာတော့နဲ့ပတ်သက်ပြီးတော့လည်းလူတိုင်းလူလူကအဲစာအုပ်ထဲမှာဖတ်ဘူးတယ်အဲ Facebook မှာနားထောင်ဘူးတယ်နောက်ဆုံးဂျန်နီကန်ဆရာတော်ဟောတဲ့အထက်မှာတော့ဒီလာတော့အကြောင်းအထည့်ပြောရတဲ့တကယ့်ကိုကျွန်တော်တို့နိုင်ငံရဲ့အဲပြရုပ်တစ်ခုဖြစ်တဲ့လာတော့သားလာတော်သူလာတော်မျိုးဟာတကယ့်ကိုကျွန်တော်နိုင်ငံအတွက်အခွင့်အရေးကြီးကောင်းတဲ့မျိုးတစ်မျိုးပေါ့နော်ကျွန်တော်ရောက်ဘူးတယ်ကျွန်တော်အဲ့မှာသွားရိုက်တယ်ဒါပေမဲ့ကျွန်တော်ဇက်ကားအစာဆုံးတာအများဖြစ်တာအဲ့တွေ့တယ်ဒီလာတော်သူလာတော်သားတွေနဲ့လာတော်မျိုးဟာလူတွေကတော့လေကျွန်တော်လာတော်သားကဖြားသွားမယ်ရုပ်ရှင်ဇက်ကားရောလာတော်သားကားတွေကိုလာတော်မျိုးမှာအစာဆုံးမရိုက်နိုင်တဲ့အတွက်ကျွန်တော်အနုညွတ်တောင်းပန်ပါတယ်နောက်လဲကျွန်တော်ကြုံရင်ကြုံလို့တော့ရိုက်နိုင်အောင်ကြိုးစားပါမယ်အဲကျွန်တော်လာတော့အဝင်အထွက်လေးတွေပေါ့အာမြို့အဝင်အထွက်လေးတွေနောက်ရွာတဲ့ဟိုအသွားအလာလေးတွေအဲ့အလာလေးတွေပဲသွားရိုက်တာပါဗျာကျန်တာကတော့ကျွန်တော်မြို့ရင်းနှီးချောင်းမှာရိုက်တာပါအဲသူတို့နီးတူတက်တာမဟုတ်ဘူးသူတို့အားကြလို့တက်တာအဲသူတို့ကအရန်စကားပြောကောင်းတယ်အဲ့တော့သူတို့ရဲ့စာတွေကိုဖတ်ရတယ်သူတို့တွေနဲ့လည်းစကားသွားပြောတယ်ကျွန်တော်မရိုက်ခင်မှာလည်းလာတော့ကလူတွေနဲ့ကျွန်တော်အများကြီးသွားပြီးတော့ပြောပြတယ်ပြီးတော့သူတို့ပြောပုံဆိုပုံနေပုံထိုင်ပုံအဲ့အရာတွေကိုလေ့လာတယ်ပြီးရင်သူတို့ရဲ့လာတော်သားတွေရဲ့အဓိက main ဖြစ်တဲ့အဲကျွန်တော်လာတော်သားတွေမှာစကားတစ်ခုကိုပြောတယ်အလိုလေးဆိုတာအမြင်နဲ့ပါအဲကျွန်တော်အဲ့ကိုသွားပြီးတော့လေ့လာလိုက်ခါကျမှဒီရဲ့စကားအနှစ်အတိတ်ပဲကိုကျွန်တော်သိတာဒါကြောင့်မလို့ဒီစကားမှာသူတို့ရဲ့ trademark စကားဖြစ်တဲ့အလိုလေးဆိုတာကျွန်တော်ထည့်ပြောထားပါတယ်ဟိုအရင်တော့ကလာတော်သားတွေမှာမပါခဲ့ဘူးဘာလို့လဲဆိုတော့လာတော်ကကျွန်တော်ရန်ကုန်မှာပဲအဆင်ပြေလို့ရိုက်နေရတယ်အဲရုပ်ရှင်ကြတော့ခါကျတော့တကယ့်ကိုတည်တည်ချာချာနဲ့အဲပိတ်သက်ကိုလည်းဒီလာတော်သားတွေရဲ့အဲစကားပြောဆိုမှုလေးပို့ပြီးတော့သိစေချင်တယ်အဲ့အတွက်ကျွန်တော်တေချာလေးလာပြင်ဆင်ပြီးမှဒီခါကိုလက်ခဲ့တာပါ။ဟောအလိုလေးဆိုတာတို့လာတော်ကလူတွေကဥမာပေါ်ကျွန်တော်လာတော်ကိုရောက်သွားတဲ့အချိန်မှာတို့ကကျွန်တော်ကိုမြင်တော့အလိုလေးတဲ့ကိုနေထူးနိုင်ကြီးချိုးချက်ကတော့ငါတို့ဘာကြီးအိမ်ကအိမ်သာပယံကိုင်းထားသလားအောင်မရဘူး။အဲတို့အဲ့လိုမျိုးပေါ့။ဥမာကျွန်တော်ဒရိုက်တာကိုစောထုံးကိုကြားဟာဒရိုက်တာကြီးဝါချက်ကတော့ကြာသုံးပြီဝင်အိမ်ထဲဆိုဘာတွေတွန်းထဲထားသလိုပဲ။အဲတို့ကအဲ့လိုမျိုးလေးတွေပေါ့တကယ့်ကိုချစ်စရာကောင်းတဲ့အဒလီလေးတွေနဲ့ပြောခဲ့ကြတယ်ကျွန်တော်တို့တွေအဲ့မှာကျွန်တော်တို့အသေးချာသူတို့တွေနဲ့စကားပြောဆိုမြို့ရဲ့အဝင်ထွက်လေးတွေကိုရိုက်ပြီးတော့ကျွန်တော်ဒီကားကိုဖန်တီးခဲ့တာ။ဒီကားကသူတို့လိုပဲဟိုလာတော့လူတွေလည်းသူတို့သွားပြောဟာမလာတော့စကားပြောပြသမှာဆိုရင်သူတို့လည်းအဲ့လိုဆိုမပြောတတ်တော့ဘူး။သူကအော်တိုထွက်နေတာ။ကျွန်တော်လည်းအဲ့လိုပဲပြောဆိုမပြောတတ်ဘူး။တိုက်ဆိုင်မှသာလည်းထွက်တာပေါ့နော်။အဲကျွန်တော်တို့လည်းခက်ခဲဖြစ်ပါတယ်။ဘာလို့ဆိုတော့စကားလုံးတွေကတကားနဲ့တကားမတူတဲ့ခါကြတော့ဒီစကားမှဆိုလေတချို့စကားလုံးတွေတော်တော်ကောင်းတယ်အခုပြန်ပြောတော့မှပဲမိတယ်ပေါ့နော်ဘယ်လောက်ထိမှတ်ရလဲဆိုအဲ့လိုမျိုးမြန်မာစကားလုံးရဲ့အနက်အဓိပ္ပာယ်နဲ့အညာသားတွေရဲ့ဟိုစိတ်နေစိတ်ထားလေးတွေပြီးတော့တောသူတောင်သားတွေကဘယ်လောက်ထိအဲ့ဝစ်ကြီးလဲဆိုရဲ့သဘောသဘာဝလေးတွေအဲ့အရာလေးတွေပြီးတော့တောသဘာဝအလှအပလေးတွေပြီးတော့ဒီစကားမှဆိုလို့ရှိရင်တခြင်းပေါ့အဓိကကတော့တချင်းနေသူ့နေရာနဲ့သူလိုက်ဖက်အောင်ကျွန်တော်တချင်းခုနှစ်ပုတ်လောက်ရှိတယ်ကျွန်တော်ထည့်ထားတယ်
ပုံမှန်စုံနေကြမဟုတ်ပေမဲ့အခုလာတော်သားမှာပါတဲ့လူတွေအားလုံးကတော့ကျွန်တော်နဲ့ဟိုရင်းနှီးပြီးသားလူတွေပါပဲဟိုဇကားတာမဆုံးပြစ်တာပေါ့နော်ကျွန်တော်ကတကယ်တမ်းတော့အခုဒီကောင်မှာပါတဲ့တရုတ်ဆောင်တွေအားလုံးရဲ့ပြည့်သက်ပါကျွန်တော်ကဇကားတွေကိုမြန်မာဇကားပဲကြည်ပါတယ်နောက်တခြားကားတွေကတော့ကိုလိလာဖို့အတွက်ကြည်ပါတယ်တကယ်တော့မြန်မာမင်းသားတယောက်ဖြစ်တဲ့အတွက်မြန်မာကားကိုအများဆုံးကြည်ပါတယ်အဲ့တွေသူတို့တွေရဲ့ပြည့်သက်ပါအဲ့တွေသူတို့တွေကိုကျွန်တော်ရိုက်မယ်လို့ကျွန်တော်ဆုံးဖြတ်ပြီးတော့ producer နဲ့ဒီနေရာဆိုရင်တော့ဘယ်သူလိုက်တယ်ဒီနေရာဆိုရင်တော့ဘယ်သူလိုက်တယ်ဆိုပြီးတော့ producer ကိုယ်တိုင်ကလည်းကျွန်တော်စိတ်ကြိုက်ရွေးချယ်ခွင့်ပေးခဲ့တဲ့အတွက်ကျွန်တော်သူတို့ကိုကျွန်တော်ကိုယ်တိုင်ပဲရွေးချယ်ဖုံးဆက်ပြီးတော့ရိုက်ခဲ့တယ်သူတို့ကိုယ်တိုင်ကလည်းကျွန်တော်ကိုယုံကြည်ပေးတဲ့အတွက်လည်းအရင်ကျေးဇူးတင်တယ်အဲသူတို့တွေကိုကျွန်တော်ဖုံးဆက်တဲ့အချိန်မှာနေထူးနိုင်မှာဒီဇက်ကားလေးရိုက်ချင်လို့အာကိုနေထူးနိုင်ရတယ်ကိုနေထူးနိုင်နေဆိုရင်ရိုက်မယ်ဇက်ကြောင်းတော့မပြောပါဘူးဘာဘူးပြောပြရသေးဦးဇက်ကြောင်းလေးအဲသူတို့ရဲ့ကျွန်တော်ပေါ်ယုံကြည်မှုပေါ့နော်အဲအဲ့ဒီယုံကြည်မှုကတကယ့်ကိုကျွန်တော်အားရရှင်းတတ်ခဲ့ပါတယ်ဇက်ကြောင်းတော့သူတို့ပြောကြရမလို့ကျွန်တော်ဇက်တွေကထူးဆန်းတယ်အဲတေချာပေါက်ကောင်းမဲ့ဇက်တစ်စက်ဖြစ်မယ်ပြီးတော့ဟာသဖြစ်ပေမဲ့လည်းထူးခြားတဲ့ဟာသလေးဖြစ်တယ်တော်ရတော်တလေးဟိုပါဝင်ပြီးတော့တကယ့်တော်သူတောင်သားတွေရဲ့ဂျင်းတဲ့အသေးကလိုက်လိုက်လဲလဲဒီကိုစီကိုလာလေတဲ့သူတွေပေါ်မှာချစ်ခင်လေးစားသဘောထားပြီးဝပုံအဝိဇ္ဇေပုံတွေကိုဟိုရိုက်ကူးတင်ပြထားတာဖြစ်တဲ့အတွက်သူတို့ကလည်းရိုက်ရင်းနဲ့ပို့ပြီးတော့သဘောကျကြတယ်ပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းသူတို့ကျွန်တော်အပေါ်မှာယုံကြည်မှုအားပေးတဲ့အတွက်ရိုက်ခွင့်မှာလူလေသေးမရှိကျွန်တော်ဘက်ကအတက်နိုင်ဆုံးအကောင်းဆုံးသူတို့ကိုကျွန်တော်လှူဆောင်ပေးခဲ့တယ်ပေါ့နော်အဲ့အတွက်တကူကမြစ်တာတကူကစေနာပေါ့ကျွန်တော်ရဲ့အဲသူတို့ပေါ်ထားတဲ့စေနာသူတို့ကကျွန်တော်ပေါ်ပြန်ပြီးလေးစားပြီးတော့ထားတဲ့စေနာဟာတကယ့်ကိုဟိုတယောက်နဲ့တယောက် unity ဖြစ်တယ်ပေါ့နော်အော်သူတို့ကကျွန်တော်ပြည်သက်ဖြစ်တယ်ဆိုတာသူတို့ကငဲတာဟုတ်ဟောနော်ကျွန်တော်အခုကျွန်တော်အသက်က45နှစ်ရှိနေပြီလေကျွန်တော်မင်းသားဖြစ်တဲ့တတန်းကလည်း20ကျော်လောက်ဖြစ်နေပြီဆိုတော့သူတို့ကငဲသေးတော့အဲ့လိုမျိုးကြိုက်ကြတာပါအဲ့လိုမျိုးဖြစ်မှာပါအဲ့ဒါဆိုအခုနဲ့တိုင်းကားတူတူတော့ရိုက်ချင်တာနော်လေဘဝဲချင်တာအဲဟုတ်တယ်ကျွန်တော်ဒီကျွန်တော်အရှင်မင်းသားတယောက်ဖြစ်တဲ့အတွက်ရုပ်ရှင်မှာလည်းအရှင်နဲ့ပတ်သက်တဲ့ကာရကာကျွန်တော်တို့စဖန်တီးနေပါပြီကျွန်တော်တို့ရိုက်ဖို့ကျွန်တော်ကြိုးစားနေပါပြီအဲ့ချိန်မှာလည်းအခုလိုမျိုးကိုကိုတိုင်ရဆာအရှင်ဝါသနာပါတဲ့အနုပညာရှင်တွေနဲ့ပဲဖန်တီးသွားဖို့များပါတယ်တေချာကတော့ကျွန်တော်ကမြန်မာလူမျိုးဖြစ်တဲ့အတွက်မြန်မာကားကိုကြိုက်တယ်ကျွန်တော်တို့တွေကဟိုတခြားနိုင်ငံကားတွေလိုကျွန်တော်တို့မရိုက်နိုင်သေးခင်မှာကျွန်တော်တို့မှလည်းရှိတာလေးနဲ့ကောင်းအောင်တော့ကျွန်တော်တို့အနုပညာသမားတွေကျွန်တော်တို့နိုင်ငံထဲမှာရှိတဲ့အနုပညာရှင်အတတ်ပညာရှင်တွေတော်တော်များများလည်းကြိုးစားနေပါတယ်ဒါပေမဲ့ကျွန်တော်တို့လက်ရှိစူးစမ်းနေပေမဲ့လည်းအဲရုပ်ရှင်ရုံအခက်ခဲနောက်ကျွန်တော်တို့မှပြရစရာရုပ်ရှင်ရုံကနေသေးတာဘူးအဲ့အတွက်သူတို့တွေစူးစမ်းနေပေမဲ့လည်းအဲအရာမရောက်ဘူးဖြစ်နေတာပေါ့နော်အဲ့တော့တယောက်နဲ့တယောက်အပြန်အလှန်ပြောရမယ်ဆိုရင်ရုပ်ရှင်ရုံတွေများများရှိပြီးတော့ပေးသက်တွေများများရှိမှဒီဘက်ကအနုပညာရှင်တွေအတတ်ပညာရှင်တွေကလည်းအဲပို့ပြီးတော့တစ်ထက်တိုးတက်လာမယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော်အာဒါမဲ့မုံလုံးစက်ကူကပ်ပါပဲဟုတ်ကောင်းမရိုက်လို့ပေးတဲ့ကမကြည့်ဘူးပေးတဲ့ကမကြည့်လို့ကောင်းအောင်မရိုက်ဘူးဆိုတာနဲ့မလုံးစက်ကူကတ်နေတယ်လို့ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ရဲ့ခံယူချက်ကကြတော့ကြိုက်ကြိုက်မကြိုက်ကြိုက်ကောင်းကောင်းမကောင်းကောင်းကိုလှုပ်တဲ့အလုပ်ကိုရိုက်တဲ့ကား10ယောက်ကြည့်ရင်10ယောက်ကြည့်ရမယ်5ယောက်ကြည့်5ယောက်ကြည့်ရမယ်အဲ့လိုမျိုးစိတ်နဲ့ပဲကျွန်တော်ကမြန်မာကားကိုမြန်မာလိုပဲကျွန်တော်အကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားပြီးလိုက်ပါတယ်ကျွန်တော်ကဗီဒီယိုတွေပဲအရင်များတယ်ပြီးတော့ကျွန်တော် YouTube channel ပေါ့ကျေတကွန်အတွက်ပဲကျွန်တော်ရိုက်တယ်အဲရုပ်ရှင်ကတော့ကျွန်တော်ဇက်ကြိုက်တယ်ဆိုရင်ကျွန်တော်ရိုက်ပါတယ်မရိုက်ဖြစ်တာ producer တို့ writer တို့မကြိုက်လို့ဖြစ်မှာပေါ့နော်ပြီးတော့ပေးသက်ကလည်းကျွန်တော်ရုပ်ရှင်မှာသူတို့မမြင်ဘူးတော့မသိတာဒါမှမဟုတ်သူတို့ရင်ထဲမှာလည်းရုပ်ရှင်တော်နေထူးနေရိုက်ရင်အဲသူတို့မျက်စိနဲ့မတိုးဘူးထင်မှာပေါ့လေဒါကြောင့်မလို့ခေါ်မရိုက်တော့မရိုက်ရတာပါခေါ်ရရင်တော့ရရမှာပေါ့အဲဒါလည်းကျွန်တော်တို့စူးစမ်းနေပါတယ်အဲအတက်နိုင်ဆုံးနဲ့အကောင်ဆုံးကျွန်တော်ကဇကားကိုဖန်တီးထားတာဖြစ်တဲ့အတွက်ပြီးတော့ပါဝင်ပေးတဲ့တရုတ်ဆောင်တွေကလည်းအများကြီးပါဝင်ကူညီပေးထားတဲ့အတွက်ဒီကားကတေချာပေါက်ကားကောင်းတကားဖြစ်တယ်ဆိုတော့ကျွန်တော်ရိပ်ရိပ်အမှတ်ခံရပါတယ်မြန်မာကားထဲမှာတော့တကယ့်ကိုတောရွာတောတလေတောသဘာဝတောဘုံတော်စီရတောသူတောင်သားတွေရဲ့စိတ်နေစိတ်ထားတွေအများကြီးပါတယ်လာတော်သားကွာဖျားသွားမယ်လှုပ်ရှင်ဇာကားကြီးဆိုတာတော့ကျွန်တော်ပြောရပါမယ်